အလုံးမင်္ဂလာပါဆရာနာမည်ကဆရာတန်းဝင်းအောင်ဖြစ်ပါတယ်ဒီနေ့ဆရာပြောပြပေးမှာကဆရာ physics chapter 1 water and energy ကျောင်းပဲဖြစ်ပါတယ်ကဲပုံစံတွေဆရာနဲ့ဒူလေ့လာကြည့်အောင်နော်အဲ့တော့ဘာပြောရလဲဆိုတော့ school girl ကျောင်းသူလေးတယောက်က lift her school bag သူ့ရဲ့လွယ်ရည်ကိုmass 3 kg အဲ့လွယ်ရည်ဒီ3 kg ရှိတယ် from the floor ဘယ်ကနေလဲဆိုတော့ကျမ်းမြင်ကနေပြီးတော့သူက lab သူမရဲ့ပေါင်မဟုတ်သူကမတင်လိုက်တဲ့သဘောပေါ့နော်အဲ့ဒီဟာဒီအမြင့်ဘလောက်ရှိလဲ through a height တော့ 0.5 meter ရှိပါတယ်ဒါဆိုရင် what is the gravitational potential energy gained by the bag အဲ့ဒီလွယ်ရည်ကရရှိမဲ့ potential energy အတီစွမ်းအင်ကိုရှာပေးပါအဲ့တော့ဆရာတို့ဘာတွေပေးလဲဆိုရင်လွယ်ရည်ရဲ့ mass ကိုပေးတယ်နောက်တော့သူမတင်လိုက်တဲ့အမြင့်လေးကိုပေးထားတယ်အဲ့တော့ဆရာတို့နောက်ပေးချက်တွေရင်ရေးကြည့်အောင် mass ကကျတော့3 kg ပေးထားတယ်အဲ့ဒါဘာလဲဆိုဆရာတို့ mass height တော့ 0.5 meter ဆိုတော့ height ပေးထားတယ် 0.5 meter ပြန် gravitational potential energy potential energy ဆိုရယ် PE လို့ရေးမှာပေါ့နော် potential energy က PE ပါကဲတော့ဆရာတို့ဘာနဲ့တွက်မလဲဒီခန်းမှာဆရာတို့ PE နဲ့ပတ်သက်တဲ့ပုံသင်ကြီးလည်းမပြောတာအောင်နော်အဲ့တော့တကယ်တော့ဆရာတို့ကိုယ်ထဲမှာတော့ပါပြီးတာပါပြီးသားပါနော် PE နဲ့ KE ရဲ့ formula တော့ရှိပြီးသားအဲဒါမဲ့ဆရာတို့ဒီမှာ potential energy ဆိုတော့စွမ်းရင်ပေါ့အတိစွမ်းရင်စွမ်းရင်ဆိုတာကတော့သူကဘာလဲဆိုရင်တဲ့ energy is capacity to do work အလုံးလုံးနိုင်တဲ့စွမ်းရင်ပဲဒါကြောင့်မလို့ဆရာတို့ energy နဲ့ wall dan နဲ့ဒီအတူတူပဲလို့ဆရာတို့ယူဆပြီးတွက်ရမယ်ဟုတ်ပြီနော်အဲဒါကြောင့်ဆရာတို့ဒီ PE ဒီဗာလဲ wall dan နဲ့အတူတူပဲပြီးမြောက်တဲ့အလုပ်ပဲဆိုတော့ဒါကြောင့် PE equal to W W ကဲတူဒီဆရာတို့ height ပါတဲ့အတွက်ကြောင့်ဗာနဲ့တွက်မလဲ mgh နဲ့တွက်လိုက်ဆရာတို့ရပါပြီနော်အဲ့တော့ gravity ဒီဘယ်လောက်လဲဆရာတို့ gravity လေးက10 meter per second square ပေါ့နော်သူမှမပြီးတာမပြီးတဲ့ဆရာတို့ကြက်တဲ့ဟာကိုထည့်ရေးလိုက်မယ်အဲ့တော့ mass အစားသွင်းပြီး3ပါ gravity က10 height က 0.5 အဲ့တော့ဆရာတို့ဒီက3ညနဲ့ဆိုဒီကောင် 5 ဖြစ်သွားမယ် 3 into 5 ဆိုတော့3545ဒါပါပဲနော်အဲ့တော့ wall dan ဆိုတော့ဗာနဲ့တိုင်လို့ဆရာတို့ဂျိုးနဲ့တိုင်ပါမယ်โอเคဒါလေးပါပဲเนาะရမယ်လို့ထင်ပါတယ်ဒီနားလေးကိုဆရာတို့တစ်ချက်သတိထားပေးပါ potential energy ဒီ wall dan နဲ့အတူတူပဲเนาะစွမ်းရင်ဒီပြီးမြောက်တဲ့အလုပ်ပဲကဲဒါဆိုဒီပိုင်းကတော့ဗာလဲဆိုရင် mechanical advantage velocity ratio နဲ့ efficiency အပိုင်းလေးပေါ့เนาะအဲ့တော့ဆရာတို့ mechanical advantage ဆိုတာဘာကိုပြောတာလဲဆိုစိုက်ရဲ့တာကြီးပေါ့เนาะအဲစိုက်ဘလောက်ကောင်းလဲတာလဲဆိုတာသိချင်ဆရာတို့ကဘာကိုဒီလဲဆိုတော့ load w ကို d f of p နဲ့စာဒီနေရာမှာသတိထားပေးပါเนาะ dw တွေ p တွေကဆရာ wall dan တို့ p တို့ power တို့နဲ့သွားတူတယ်ဒါတမလို့ဆရာတို့ပေးချက်ရေးတဲ့အခါကျရင် load w လို့ရေး f of p လို့ရေးလိုက်မယ်เนาะအဲ့တော့ load ကိုတီးပြီး f of နဲ့စားပါတယ်ဒီမှာဆိုရင်ဆရာတို့စိုက်ရဲ့ဆရာတို့တာရေးဒီဘယ်အချိန်ဒီမှာပို့ပြီးတော့တာတာလဲပို့ကောင်းနိုင်လဲဆိုတော့ဆရာတို့ friction present လို့ခေါ်တဲ့ပုမှုအားပုမှုအားနည်းလေလေစက်ကကောင်းလေလေဥမာပြဆရာတို့ဥမာခွေးသားစိတ်တွေပေါ့เนาะအဲ့ဒီမှာဆရာတို့အရန်တစ်ခုနဲ့တစ်ခုဂျမ်းဖြစ်နေစိုက်ရဲ့လေပတ်မှုဒီသိပ်မကောင်းအဲ့ဒါကြောင့်ဆရာချောစီတွေပဲထည့်ပေးတယ် friction ကိုနည်းအောင်လုပ်ပေးတာပေါ့နည်းလေစိုက်ရဲ့လေပတ်မှုဒီပိုကောင်းလေလေဒါကြောင့်မို့ friction present ပေါ့ဆရာတို့မူတည်တယ် friction less ဖြစ်ရင်ဆရာတို့ side advantages ပိုများပါတယ်နောက်တစ်ခုကသူတို့ဒီ only greater than 1တစ်ထပ်အမြဲတမ်းကြီးပါတယ်เนาะဒီနေရာမှာဆို mechanical advantages ကကြတော့ဆရာတို့ဒီ unit မရှိပါဘူးเนาะ velocity ratio အလျင်ချိုးကလည်းအဲ့တမ်းပဲဆရာတို့ unit မရှိပါဘူးအဲ dw ကကြတော့ဘာလဲဆိုတော့ 1r เนาะလို့ဆိုတော့ 1r ပေါ့ဝန် r r ဆိုတဲ့ကြောင့် r ရဲ့ unit တွေဖြစ်တဲ့ newton တိုင်းပေါင်တဲ့တိုင်းနဲ့ p ကလည်း effort side r ဆိုတဲ့ကြောင့် r ရဲ့ဆရာတို့ဒီ unit ဖြစ်တဲ့ newton တိုင်းပေါင်နေပဲတိုင်းပါတယ်အဲဒါကြောင့် unit တူတန်းတစ်ခုစားရတာဖြစ်တဲ့အတွက်ကြောင့်အပေါ်အောက်ကြည့်ပြီးတော့ဆရာတို့ဒီ mechanical advantage ဒီ unit မရှိပါဘူး velocity ratio ကတော့ဆရာတို့ distance move per second ပေါ့နော်ဒီဆရာတို့ဝန် side r ကြောင့်ရွေးတဲ့အကွာအဝေးကိုတီးပြီးတော့ဝန် r ကြောင့်ရွေးတဲ့အကွာအဝေးနဲ့စားတာပါဒီကောင်နဲ့ပြောင်းပြန်မှတ်ထားရင်တော့ရရနော်ဒီကောင် d effort ကိုဒီလုံးနဲ့စားလိုက်တယ်နော်โอเคနောက်တစ်ခုကကျတော့ဆရာတို့ efficiency အဲဒီမှာလဲဆရာတို့က formula နှစ်ခုရှိပါတယ်အဲ့ဒါကဘာလဲဆိုဆရာတို့ output work by input work ကို d 100% နဲ့စာနောက်တစ်ခုက ma by vr into 100% ဒါမျိုးလေးရှိပါတယ်เนาะဟုတ်ပြီဒီနေရာမှာဆိုရင်ဆရာတို့ဒီ output work နဲ့ input work လေးကဘာလဲဆိုတော့ output work ကိုလိုချင်ဆရာတို့ကလုံးနဲ့ဒီလုံးနဲ့မြှောက်ပါတယ် input work ကိုလိုချင်တော့ဆရာတို့ twin လိုက်တဲ့ r site တဲ့ r ပေါ့เนาะ site တဲ့အလုပ်ကိုလိုချင်တော့ဆရာတို့ site r ဖြစ်တဲ့ effort ရယ်ဆရာတို့ d effort ရယ်မြှောက်ပါတယ်เนาะကဲဒီနေရာမှာဆရာတို့မှတ်မနေဟာလေးရှိပါတယ်ဒီကောင်ကကြတော့ efficiency အမြဲတမ်းဗာနဲ့ပြတာလေသူ့ရဲ့ unit လို့ပဲပြောအောင်မနော်သူက percentage နဲ့ပြတာနော် percentage ရာခိုင်နှုန်းနဲ့ပြတယ်သူကအမြဲတမ်းတရာရာခိုင်နှုန်းထက်ဘာဖြစ်လဲဆိုတော့အမြဲတမ်းနည်းတယ်ဘာဖြစ်လို့လဲဆိုရင်အမြဲတမ်းနည်းတာအောင်များတာနဲ့စားရတာကိုနည်းတာအောင်များတာနဲ့စားမှတော့တရာအောင်ရော့ပြီးပေါ့နော်အဲတရာရာခိုင်နှုန်းအပြည့်ဆိုရင် perfect machine ဖြစ်ပါပြီနော်အဲ့တော့ perfect machine ဖြစ်ဖို့ဆိုရင်ဆရာတို့လေးချက်လိုပါတယ်ဒီ output work နဲ့ input work ကညီရမယ်ညီရင်ကြည့်ကြည့်လိုက်လေးဆရာတို့အပေါ်အောက်ကြည့်သွားမှာပေါ့ကြည့်တော့ 100% ဖြစ်တယ်တရာရာခိုင်နှုန်းဖြစ်တယ်ဆို perfect machine ဖြစ်ပြီးအဲ့ဒါမဲ့ m နဲ့ v နဲ့ညီတယ်ဆိုရင်လဲဆရာတို့ perfect machine ဖြစ်တယ်ညီတယ်ဆိုတော့ကြည့်ပြီးတရာခိုင်နှုန်းရပြီနော်နောက်တစ်ခုက no friction ပုံမှုအလုံးဝမရှိဘူးဆိုရင်လဲဆရာတို့ efficiency ဒီ RD perfect machine ဖြစ်ပါတယ် efficiency 100% ဆိုရင်လဲဆရာတို့ perfect machine ဖြစ်ပါတယ်เนาะ okay ဒါလေးကတော့ဆရာတို့ formula လေးပါရအောင်ကြက်ထားပြီးပါပုံစံတော့ရင် apply လုပ်ပါမယ်เนาะဆရာတို့ပုံစံလေးလာကြည့်အောင်เนาะ number 1ကဘာပြောလဲဆိုရင် assistant of lever ကုတ်စနစ်တစ်ခုသုံးထားတာပေါ့เนาะအဲသူက velocity ratio ကကြတော့တဲ့ of 25
velocity ratio ဆရာတို့ဗာပေးထားလဲဆိုရင် VRD 25ဆရာတို့ပေးထားတယ် over gain သူကကြော်လွန်มาတယ် resistance ဆိုတာဒီမှာတစ်ချက်သိရမယ် resistance ဆိုတာဘာလဲဆိုဆရာတို့လုတ်ကိုပြောတာပဲเนาะဒီတစ်ချက်ဆရာတို့သိရမယ် resistance ဒီလုတ်နဲ့အတူတူပဲเนาะဝင်အား3300ကိုဆရာတို့ကြော်လွန်မဲ့เนาะကျော်လွန်မဲ့ဆိုတော့ဆရာတို့ resistance ရေးလိုက်မယ်လှုပ်လို့ပဲရေးလိုက်မယ်เนาะလှုပ်ဆိုဆရာပြောထားတယ်ပါလဲ W bar ထည့်ရေးလှုပ် W ဒီ3300 newton ရှိတယ် 1 F of အဲ့ဒီမှာဆရာတို့စိုက်ရတဲ့အားကြတော့ဘလောက်ပဲရှိလဲဆိုရင် 165 newton ပဲရှိပါတယ်အဲ့တော့ F of ဒီ P bar ထည့်ရေးပါเนาะ F of P ကကြတော့ 165 newton ရှိပါတယ် apply to it အဲ့ဒီပုံသက်ရောက်တယ်အဲ့တော့ဝင်ရင်းကြီးက3300ရှိတယ်ဆရာတို့စိုက်ရတဲ့အား165 newton ပဲရှိပါတယ်เนาะအဲ့ဒီအချိန်မှာဆရာတို့ဘာရှာခံလဲဆိုတော့နံပါတ် A ဒီ mechanical advantage ရဲ့ MA ကိုရှာခိုင်းတယ်နော်အမေရှာလို့မရဘူးလားလုတ်နဲ့ F4 နဲ့ချင်းအမေရှာလို့ရပြီနော်အဲ့တော့ဆရာတို့ formula 3ပါပြီ MA equal to load W by ဆရာတို့ F4 P ကို3ပါတယ်အဲ့တော့ဆရာတို့လုတ်ကဘယ်လောက်လဲဆိုတော့လုတ်က3300 newton ဆရာတို့ F4 ကကျတော့165 newton ဟုတ်ပြီနော်အဲ့တော့ဆရာတို့ကျင်းလိုက်မယ်3 9နဲ့ကျင်းမယ်5 3 15 5 3 15ဟုတ်ပြီနော်9နဲ့ကျင်း5 6 303ကြံနဲ့5 6 3 3 3 3နဲ့ဆို33တက်လီ33နှစ်လီ20အဲ့တော့ဆရာတို့20ထွက်လာပါတယ်newton ကြည့်ပြီเนาะအမေမှာဆရာတို့ unit မရှိပါဘူး unit less ဖြစ်တယ်ကြည့်သွားလို့เนาะပြီးနောက်တစ်ခုကနံပါတ် B ကပါရှာခိုင်းလဲဆို it efficiency ဆရာတို့ efficiency ရှာခိုင်းတယ်เนาะ ENCY efficiency efficiency ဘယ်လောက်လဲအဲ့တော့ဆရာတို့ဘာနဲ့တွက်မလဲသူက2မျိုးတက်လို့ရတယ်เนาะဆရာတို့watt နဲ့တွက်လို့ရတယ် output watt input watt နဲ့တွက်လို့ရတယ် MAVR နဲ့ဘာနဲ့တွက်မလဲ MAVR ပဲပြီးတဲ့အတွက်ကြောင့် MAVR နဲ့ဆရာတို့တွက်ပါမယ် efficiencyအကုန်ပြည့်ရရနော် efficiency ကတော့အတူကောက်တင်ကြတာမရှိဘူး efficiency equal to ma by vr into ဘာနဲ့တွက်မလဲ 100% နဲ့ဆက်လို့တွက်ပါပြီအဲ့တော့ ma ပဲရရတယ် ma ဒီမှာဆက်လို့တွက်ထားတာပါတယ် 20 ပါ velocity ratio ကဘယ်လောက်လဲဆိုတော့ 25 ပါအဲ့တော့ 100% နဲ့နော် 25 လေးလီရတရားအဲ့တော့ 4 နဲ့လီ 8 ဆို 80% မစိုးဘူးပြောရမယ်နော် efficiency ဆက်ဆွမ်းရည်ဒီ 80% ရှိပါတယ် okay ရမယ်လို့ထင်ပါတယ်နော် formula လေးတော့ဆက်ရအောင်ကြည်တာပါကြက်ထားပါเสียรู้နောက်တစ်ပုတ်လေ့လာကြည့်အောင်เนาะနံပါတ်2ကဘာပြောလဲဆိုရင် admission set တခု with the velocity ratio ဘာပေးလဲဆရာတို့ velocity ratio အလျင်ချိုးပေးပါတယ် VRD 5ဖြစ်တယ် require လိုအပ်ပါတယ် 1000 joules of work ဘာပေးထားလဲဆိုဆရာတို့ work ပေးပါတယ် work ဆိုတော့ဆရာတို့ဒီ W ရေးထားလိုက်ပြီเนาะ W ဒီဆရာတို့ 1000 joules ပေးထားတယ် tourist load ဆရာတို့ဘာပေးလဲ load ပေးတယ်เนาะအဲ့တော့ load က 800 newton velocity ratio ရယ် work ရယ်လုတ်ရယ်လုတ်ဆိုရင်ဆရာတို့လုတ် W လို့ဒါရေးတာရောနိုင်တယ်เนาะအဲဒါကြောင့်ဆရာတို့ဒီ 800 newton through a vertical distance ဟောအဲ့ဒီလုတ်ကြောင့်ရွေ့သွားတာဒီဘယ်လောက်လဲဆိုရင်ဆရာတို့က1 meter ရွေ့ပါတယ်အဲ့တော့လုတ်ကြောင့်ရွေ့တယ်ဆိုတော့ဆရာတို့ဘာရေးမလဲဒီလုတ်လို့ရေးလိုက်မှာပေါ့เนาะအဲ့ဒါဒီလုတ်ဒီဘယ်လောက်လဲဆိုရင် 1 meter ဒါအဲ့ဒါလေးတစ်ချက်တော့သိရမယ်အဲ့မှာသွားပြီး height တွေဘာတွေသွားရေးလို့သွားရင်ဆရာတို့ချော့ထွက်သွားနိုင်တယ်အဲ့ဒါလေးတစ်ချက်တစ်ဆက်တည်းလေးတိအောင်လုတ်ထားပါเนาะလုတ်က 800 newton through a vertical distance အဲ့ဒီလုတ်ကြောင့်ရွေ့သွားတာဒီ 1 meter ရွေ့တယ်ဆိုတော့ဒီလုတ်လို့ဆရာတို့သိရမယ်ဒီနေရာမှာเนาะ high ဆိုတော့ဆရာတို့လမ်းလွဲသွားနိုင်ပါတယ်ပြီးရင်နောက်တစ်ခုဘာရှာခိုင်းလဲဆိုရင် find the efficiency နဲ့ဆရာတို့ mechanical advantages ကိုဆရာတို့ကိုရှာခိုင်းပါတယ်เนาะအဲ့တော့ efficiency EF by CIE and CY efficiency ကိုရှာခိုင်းတယ်အဲ့တော့ဆရာတို့ဒီဘာနဲ့ရှာမလဲဘာနဲ့ရှာမလဲဆိုတော့ဆရာတို့ဘာတွေပေးထားလဲ work တွေပေးထားတယ်လीเนาะwall တွေပေးထားတယ် MAVR နဲ့တွက်မယ်ဆိုလို့ပြန်တော့လဲဆရာတို့ကနော်စဉ်းစားကြည့်တာ MAVR မရှိ VR တော့ရှိတယ်အဲ့တော့ MAVR နဲ့တွက်လို့မရဘူးချင်းနေပါဦးဆရာတို့ဘာနဲ့ပဲတွက်ရမလဲ wall နဲ့ပဲတွက်ရမယ်နော်အဲ့တော့ wall တစ်ခုပေးထားတယ်နောက် wall တစ်ခုကရှိလို့ရှိမယ်ကြည့်ကြည့်လိုက်ဒီမှာပေးချက်တစ်ခုရှိနေတယ်တွေ့လားနော်အဲ့ဒါဒီပါလဲလုံးနဲ့ဆရာတို့ဒီလုံးကိုမျှောင်ရင်ဘာရလဲဆရာတို့ဘာ wall ရလဲ output wall ရတယ်ဒါလေးသိရမယ်နော်အဲ့တော့ w out ကိုလိုချင်ရင် output wall ရေးလဲရတယ်ဆရာ w out ပဲရေးလိုက်မယ်လိုချင်ရင်ဘာနဲ့မျှောက်လုံးနဲ့ဆရာတို့ဒီလုံးနဲ့မျှောက်ပါတယ်အဲ့တော့လုတ်ဒီဘယ်လောက်လဲဆိုရင် 800 ဒီလုတ်ကကျတော့ 1 ဆိုတော့ဘာဖြစ်သွားမလဲ 800 ဆရာတို့ဘာဖြစ်သွားမလဲ joule ဖြစ်သွားပါတယ်အဲ့တော့ဒီကောင် output watt ဆိုချိန်တွေပါသူကဘာဖြစ်သွားလဲအလိုလိုသိသွားပြီ input watt ဆိုတာလေးဆရာတို့သိလိုက်ပါအဲ့တော့ဆရာတို့တတ်ပါပြီ efficiency ကိုလိုချင်ရင် output watt ကိုဒီ watt ကိုတီးပြီးတော့ဆရာတို့ဘာနဲ့စာမလဲ input watt နဲ့ဆရာတို့စာပါတယ်နော် into 100% နော် formula ရေးတာအဲ့တော့ output watt ကဘယ်လောက်လဲဆိုရင်ဆရာတို့ 800input watt ကဘယ်လောက်လဲဆိုတော့ 1000 ပြီးရင်ဆရာတို့ဒီက 100% နဲ့မြောက်ခြေလိုက်ပြီဆရာတုံညနေဒီမှာအပေါအောင်နှလုံးဆိုတော့နှလုံးခြေတယ်ဒီက80တလုံးနဲ့ဒီလိုခြေတယ်အဲ့တော့ဘယ်လောက်လဲ 80% ဆရာတို့ရပါတယ်နော် efficiency ဒီ 80% ရပါတယ်ကဲဟုတ်ပြီအခုကဘာရှာခိုင်းနေလဲ mechanical advantages MAU လဲဆရာတို့ရှာခိုင်းနေ MA ဘယ်လောက်လဲအဲ့တော့ဘာနဲ့ရှာမလဲ MA ကဆရာတို့ load W by F of P ရှိတယ်နော် two formula ဒါမှ load တော့ရှိတယ် F of P ပါမလားအဲ့တော့သူနဲ့ရှာလို့မရတော့ဘူးနောက်တစ်ခုရှိသေးတယ် MA ပါတဲ့ formula ပါလဲ
efficiency formula ဟုတ်ပြီနော် efficiency မှာ ma ပါရိုက်လေဆရာတို့ efficiency equal to အဲ့ဒီကနေပဲဆရာတို့ရှာလို့ရပါတော့မယ် efficiency equal to ma by vr into 100% ဒါနဲ့ဆရာတို့ရှာလိုက်ပါမယ်ဘာလို့လဲဆိုတော့ efficiency ဆရာတို့ရတာပြီနော်အဲ့တော့ efficiency က 80% ma ကဆရာတို့ရှာမှာ vr ကပုံစံအစမှာပေးထားပြီးသား5လို့ပြောတယ်ပင် 100% ရှိမယ်ဆရာတို့ဖြတ်မြောက်တယ်ဒီဘက်ကို85/40ဟုတ်တယ်နော်ဒီ5ကဒီဘက်ကိုဖြတ်မြောက်တော့40ဆိုတော့400 400% ma into 100% ဆရာတို့မှကြည်လိုက်လို့ရပါတယ်နော်3ညနဲ့ percentage တွေကြည်တော့ဘာဖြစ်သွားမလဲပြန်လှည့်ရမယ် ma equal to ထို့ကြောင့် ma equal to 4ပါ unit ကဆရာတို့ ma မှာမရှိပါဘူးနော် okay ဒါဆိုရင်ဆရာတို့ efficiency တွေ mechanical advantage တွေပြီးတော့နောက်တစ်ခုက velocity ratio တွေနဲ့ပတ်သက်တဲ့ပုံစံလေးရမယ်လို့ထင်ပါတယ်ဖြည်းဖြည်းလေးလာကြည့်ပါအားလုံးပဲမင်္ဂလာပါ